မနေ့ကလေပါတီဘွဲ့မှာတွေ့တယ်မင်းတငယ်တယောက်ကထူးဆန်းနေတယ်အချိန်လုံးတုံမှာအဲ့ဒါသူ့ဘာဖြစ်တာချိန်လုံးတုံနေရဩအဲ့ဒါသူကပါကင်ဆန်ယောဂါဖြစ်နေတာဩဟုတ်လားတနာပါတယ်ကွာအဲ့ဒါဘာဖြစ်တာလဲကုသယောဂါဘာဖြစ်နေလားမဟုတ်တာကုသယောဂါတော့မဟုတ်ဘူးကွာငါသိသလောက်တော့အာယုံကျော်အဖွဲ့စည်းစနစ်နဲ့ဆိုင်တဲ့ယောဂါပဲကျန်တော့ငါလည်းသိချာမသိဘူးဒါဆိုရင်ငါတို့ရောအယောဂါဖြစ်နေလား။ဒါငါတို့ရောအဲ့လိုယောဂါမျိုးမဖြစ်နိုင်တော့ပါဘူးကွာ။ငါလည်းထေချာတော့မသိဘူး။ဒါတော့ကွာဂါဂနာနာသိတဲ့ဒေါက်တာကိုပဲထေချာသိအောင်မေးမြန်းတာပဲကောင်းပါလေ။ပရိသတ်များအားလုံးနဲ့မင်္ဂလာပါရှင်။ဒီနေ့ Health Fix အစီအစဉ်မှာဆိုလို့ရှိရင်တော့အာယုံကျော်ဖွဲ့စည်းမှုနဲ့ဒါပတ်သက်တဲ့ပေါ့နော်။ဒါယောဂါအကြောင်းကိုပြောပြဖို့ရှိပါတယ်။လောင်းလို့အစီအစဉ်ကိုပြန်လည်ကြိုးစားပါရရှင်။ဒါကြောင့်မလို့ဒီနေ့ဆရာဒေါက်တာမင်းထင်အောင်ဖိတ်ခေါ်ပြီးတော့ပါကင်ဆန်ယောဂါနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပရိသတ်တွေအတွက်ပြောပြပေးသွားမှာဖြစ်ပါရှင်။အခုဆိုလို့ရှိရင်တော့ပါကင်ဆန်ယောဂါနဲ့ပတ်သက်ပြီးတော့ပရိသတ်တွေသိချင်နေမယ့်ထင်တဲ့အကြောင်းအရာတွေကိုဆရာမင်းပြန်ပြသွားမှာပါရှင်။ဆရာမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ပါဆရာ။ဟိုအာယုံကျော်နဲ့ပတ်သက်တဲ့ယောဂါတွေကလေးဆရာဟိုလူရဲ့ life quality လေးတော်တော်လေးထိခိုက်ပါတယ်။ပြီးတော့ဟိုမိသားစုဝင်တွေဆိုလည်းဒီအတွက်ကိုအချိန်ကြီးပေးရတယ်ပေါ့။ပထမဆုံးအကြောင်းဆရာဒီပါကင်ဆန်ယောဂါရဲ့သဘောတရားရဲ့နောက်ပြီးတော့ဟိုဘာကြောင့်လဲဘယ်လိုလူတွေမှာပိုပြီးဖြစ်တာတွေ့ရလဲဆိုတာသိချင်ပါတယ်ဆရာ။ဟုတ်ကဲ့ဗျ။အဲ့တော့ပထမဆုံးဘာကြောင့်ဖြစ်ရလဲဆိုသူဒီကျွန်တော်ရဲ့ပုံမှန်ခန္ဓာကိုယ်မှာအုံနှောက်ရှိတယ်ဒီအုံနှောက်ထဲမှာကျွန်တော်ဆဲလ်တွေရှိတယ်တချို့ဒီဆဲလ်တွေကနေပြီးတော့ဒိုပမင်းလို့ခေါ်တဲ့နော်ဟိုပစ္စည်းလေးကိုထုတ်ပေးတာမျိုးလေးရှိတယ်အဲ့ဒိုပမင်းလို့ခေါ်တဲ့ပစ္စည်းလေးကိုထုတ်ပေးတဲ့အခါမှာသူဒီခန္ဓာကိုယ်ရဲ့လှုပ်ရှားသွားလာမှုတွေပုံမှန်ဖြစ်အောင်လို့အလုပ်ဆောင်ပေးတယ်ပါနော်ဒီလိုမျိုးယောဂါမှာဆိုရင်ဒီလိုမျိုးဒိုပမင်းထုတ်တဲ့ဆဲလ်တွေဒီယောနေသွားတော့လည်းကောင်းတေသွားတော့လည်းကောင်းဒါမျိုးလေးဖြစ်တယ်ဒီခါမှာခန္ဓာကိုယ်မှာလိုအပ်တဲ့ဒိုပမင်းတွေမရတော့ဖြစ်တယ်ဒီခါမျိုးဆိုရင်ကျွန်တော်ဒီဘက်ကဆက်ပြီးတော့ပုံစံမျိုးလေးဖြစ်တာပါနော်အဲဘလူးလူးမှာဖြစ်တယ်လဲဆိုတော့အသက်အရွယ်ကြီးရင်းတဲ့လူတွေမှာအဲဖြစ်တာပိုပြီးတော့များတယ်เนาะအသက်60ကျော်ပေါ့เนาะအသက်60ကျော်မှာဖြစ်တတ်တယ်အဲပြီးတော့သူဒီမျိုးဗီဇာတွေလိုက်တတ်တယ်เนาะမျိုးဗီဇာပဲလိုက်တယ်အဲ့တော့မိမိအဲမျိုးတွေမှာ limit ရှိရင်ပိုပြီးတော့သတိထားတင်တာပေါ့เนาะမျိုးဗီဇာလိုက်တတ်တယ်နောက်တစ်ခုကတော့အမျိုးသားတွေမှာပိုပြီးတော့ဖြစ်တာမျိုးပြီးတော့များတယ်ဗျာဟုတ်ခန္ဓာကိုယ်လှုပ်ရှားမှု movement နဲ့ဆိုင်တဲ့အားတွေမှာပိုပြီးတော့အခက်အခဲရှိရတယ်များတယ်ဥပမာအဖြစ်သူဒီအဲလက်လေးတွေမှာဆိုရင်ဟိုဗတိစိတ်တဲ့ပုံစံမျိုးပေါ့ paralyzing trauma လို့ခေါ်တယ်လို့ဗတိစိတ်တဲ့ပုံစံမျိုးကိုညင်တဲ့အချိန်မှာလူမျိုးဖြစ်လာဟုတ်ကဲ့ဟုတ်ကဲ့လို့ဖြစ်နေတယ်အဲ့တော့သူဒီဒီလက်မှာလည်းဖြစ်နိုင်တယ်ဒီလက်ချောင်းလေးတွေမှာလည်းဖြစ်နိုင်တယ်ဟုတ်ကဲ့ဆရာအဲ့လိုမျိုးလေးမရှိနဲ့နောက်တစ်ခုကတော့ပြောဆိုတဲ့အခါမျိုးဆိုရင်သူငကူပြောဆိုတဲ့ပုံစံမျိုးပေါ့နော်လို့အတန်အတွက်ဟုတ်လားငကူအတန်အတွက်မျိုးမဟုတ်တော့တာငကူပြောတဲ့ပုံစံမဟုတ်တော့တာစကားတွေလုံးနေတာနော်ဒါမျိုးတွေရှိနိုင်တယ်နောက်တစ်ခုကတော့သူ့ရဲ့ခန္ဓာကိုယ်ရဲ့ balance ပေါ့ခန္ဓာကိုယ်ရဲ့ဟိုလှုပ်ရှားမှုဟန်ချက်ကိုသူကောင်းအောင်မထိုင်နိုင်လို့ဖြစ်တတ်တယ်အဲ့ဒါကြောင့်လူလူမှာခဏခဏလဲကြတာမျိုးတွေဖြစ်နိုင်တယ်ဥပမာပြကျွန်တော်တို့လမ်းလျှောက်တယ်လမ်းလျှောက်တဲ့ခါဆိုရင်ခြေထောက်လှမ်းတာနဲ့လက်ဟိုရွှေရှာတယ်သူဟန်ချက်ညီရွှေရှာတယ်ဒါပေမဲ့လူလူတွေမှာလိုက်ဟန်ချက်ညီနဲ့လိုက်မရွှေရှာနိုင်ဖြစ်တတ်တယ်အဲ့ဒါကြောင့်လဲတာမျိုးဖြစ်တတ်တယ်နောက်တစ်ခုကဒီလူတွေထူးခြားတာဒီသူ့ရဲ့ movement တွေပေါ့နော်ခန္ဓာကိုယ်လှုပ်ရှားမှုတွေကသူများတွေပို့ပြီးတော့နှေးတယ်ဟုတ်ကဲ့ဆရာဒီလူမျိုးယောဂါမဖြစ်ခင်မှာလဲဆိုင်လဲပို့ပြီးတော့နေတယ်လို့ဟိုဘေးပုံဝင်နေနေလဲသူတည်တာစီတယ်เนาะတည်တာစီတယ်เนาะအဲ့လိုမျိုးဟို movement တွေကပို့ပြီးတော့နေွားတယ်ဟိုဒီလိုမျိုးလူမျိုးဆိုရင်ကျွန်တော်တို့အဲသူ့ရဲ့ယောဂဝင်တဲ့ဖြစ်ချောင်းကုံဆွေမြင့်မြင့်နဲ့သူ့ရဲ့ခန္ဓာကိုယ်စစ်ဆေးမှုတွေပြုလုပ်တယ်သူ့ရဲ့ဟို movement ပေါ့เนาะသူ့ရဲ့လှုပ်ရှားမှုစစ်ဆေးမှုတွေပြုလုပ်တယ်ပေါ့เนาะအဲပြီးတော့ဒါဆိုရင်တော့ဒီယောဂမျိုးဖြစ်တယ်ဆိုရင်ကျွန်တော်တို့ဆက်လက်ပြီးတော့ဒီယောဂကိုမဆိုးသွားဖို့ပေါ့เนาะဆိုးသွားသွားဖို့မဖြစ်အောင်ဟိုပို့ပြီးတော့မပျက်စီးသွားအောင်ဒါစီပေးတယ်ပြီးတော့လက်ရှိမှာသူခံစားနေရတာဟိုတက်တာအောင်ပေါ့နော်ခန်းစားနေရတဲ့တက်တာအောင်နာကျင်မှုတွေတက်တာအောင်နော်ဒီမျိုးဟိုမဆော်သေးအဲ့ဒါကြော်သားတွေတောင့်တင်းနေတာတွေနားနေတာတွေဒါမျိုးတွေကြော်ပါသွားအောင်အဲဒါမျိုးတွေပြုလုပ်ပေးတယ်ပြီးတော့ဟိုစကားပြောတဲ့အခါမှာဆိုရင်လည်းစကားပြောအရန်လုံးသွားတာမျိုးတွေနော်ဒါမျိုးတွေဖြစ်ရင်သူဒီစကားပြောတာကိုပြန်ပြီးတော့ကျင့်ပေးတယ်ပေါ့နော်ဟုတ်ကဲ့ဆရာ speech therapist နဲ့စကားပြောပြီးပြန်ပြီးကျင့်ပေးတယ်ဒါမျိုးတွေပြုလုပ်လို့ရတယ်နော်အဲပြီးတော့ဟိုဆေးလေးတွေပေါ့နော်ကျွန်တော်ဒီလိုမျိုးအဲယောဂါကိုဆက်ပြီးတော့မဆိုးသွားအောင်ဆေးလေးတွေပေးထားလို့ရတယ်ဒီဆေးလေးတွေလည်းဆရာဝန်ညွှန်ကြားတဲ့အတိုင်းဒါပုံမှန်လေးတောက်သုံးတင်တယ်ပေါ့နော်ဒီနေ့မှာပရိသတ်တွေကိုတင်ဆက်ပေးခဲ့တာကတော့ကျန်းမာရေးဘူးသူတိုင်းအမြဲဝင်မျှပေးနေတဲ့ health fix အစီအစဉ်ဖြစ်ပါတယ်ဒီနေ့ရဲ့အစီအစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့ Similac Game မှာဖြစ်ပါတယ်ရှင်ပရိသတ်တွေအနေနဲ့ပြန်လေးပြောကြည့်ကြတယ်ဆိုလို့ရှိရင်တော့ပြုံးပလေးကနေအချိန်မီးပြန်လေးပြောကြည့်ပေးပါတိတားရဲ့ဘူးသူတိုင်းကိုပတ်ဝန်းကျင်ပြန်လေးပြီးတော့ညှဝေးပေးပါအကြံဉာဏ်ပြုချင်နေဆိုရင်တော့ health fix ရဲ့ official facebook page တွေကို like ခဲ့ပါ page မှာရေးထားအကြောင်းအရာလောင်းနဲ့တန်းပြီးတော့ပြန်လေးပြီးဖြေတာမဟုတ်ပါဘူးအစီအစဉ်မှာစုစည်းပြီးတော့ဆွေးနွေးပြီးတော့ပြန်လေးပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်ရှင်ဒီနေ့မှာအချိန်ပေးပြီးတော့အားပေးတဲ့ပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲကျန်းမာရေးကြီးစိုက်ပါရှင်နောက်နေ့ညနေပြန်တွေ့ရအောင်နော်